ဥဒတမီရွာကိုပြန်လာမယ်အဲ့ဒါတွားကြိုရမယ်မင်းတို့နွားလဲအစင်တဲလောက်တာညနေတနေထွက်မယ်ကြားလားဒီပါဘာနွားလဲကွာကားလေးပါလေမကြီးကကားမစီကားအန်ရည်များတယ်နွားလဲကစိတ်အေးရတယ်ဆိုတော့မင်းတို့နွားနှစ်ကောင်ပြင်လာလှဲနဲ့ညနေတနေကအဲ့ရနိုးရင်ပြန်ဆင်းလာမယ်ဒါပဲမောင်အငယ်ရတဲ့တိုင်းလေးမလုံးနဲ့ကျွန်တော်သွားပြီးပတ်ပိုင်းအော်အဲ့တော့နေအောင်ငါ့ကိုဆောင်းဖဲရလာတကြီးတကြီးတကြီးသမီးရောငါ့သမီးသွားကြူတာငါလဲပါမယ်လေကွာမင်းကလည်းခဏနေအောင်ဆောင်းသေးဦးငါကာကစ်တက်သွားဆောင်းပြီးပြောင်းခဏလေးခဏလေးငါလဲလိုက်မယ်ငါလဲမယ်အဲ့တော့လူကျုံးမရအောင်သွားမယ်သွားမယ်ဖဲရဒီဘက်သွားလေရအောင်ဖဲရမိုးကနေပြန်ပြီးမသွားလဲလေငါ့သမီးသွားကြူတာဟာလူကျုံးမရအောင်မင်းတို့တကြီးတကားကနားမထောင်တော့တော့ငါ့သမီးရဲ့အင်ဂျီအထုပ်တွေကိုအာမပြောင်းမရအောင်တေချာဆောက်ချောက်ကြကြားလားမပြောင်းမပြောင်းမပြောင်းမဆုံးဘယ်တော့ကောင်းနေတောသားလေးလို့မဟုတ်ငါသမီးကနူးနူးညံ့ညံ့လေးကွာနူးနူးညံ့ညံ့လေးပေါ့စီလားအမဟုတ်ငါသမီးနူးညံ့တယ်ဆိုတာပြောတာငါသမီးကမြို့ကကြောင်းတက်လာတာကွာမြို့ကြောင်းသူ